ခုဆိုလို့ရှိရင်ဒီကျမအင်နာကစားဝင်ကြီးဌာနရဲ့ထုတ်ပြန်ချက်အရဆိုလို့ရှိရင်မြန်မာနိုင်ငံအနေနဲ့ဒီကာဝယ်ဆေးရဖို့စ조사နေတဲ့အခြေအနေတွေကတော့နိုင်ငံပေါင်းစုံနဲ့တန်တမန်လှိလိုက်ရစကားပြောနေရရှိတယ်နောက်တစ်ခုကကျတော့လက်ရှိမှာဆိုလို့ရှိရင်ဒီအိန္ဒိယတန်ရုံဘက်ကမြန်မာနိုင်ငံတိုင်းဝင်ကြီးဌာနကျမအင်ဝင်ကြီးဌာနဘက်ကထုတ်ပြန်ပြီးခဲ့တဲ့ထုတ်ပြန်ချက်တွေအရဆိုလို့ရှိရင်ဒီ Oxford တက္ကသိုလ်ကနေဘုသူသေနာပြုတဲ့ Oxford AstraZeneca ပေါ့နော်အဲ့ဆေးကိုဒါအိန္ဒိယကကမ္ဘာကျော်ဆေးထုတ်လုပ်တဲ့ကုမ္ပဏီဖြစ်တဲ့ Serum Institute of India နဲ့ယူထုတ်မယ်ထုတ်ပြီးတော့အဲ့ဒီထုတ်ထားတဲ့ဆေးကိုမြန်မာနိုင်ငံအနေနဲ့ဝယ်ဖို့စကားပြောနေတယ်ဝယ်ထားတယ်ဆိုတာမျိုးဒီနိုင်ငံတော်တိုင်းနိုင်ငံပြောထားတာတွေလည်းရှိပါတယ်ဆိုတော့အာမြန်မာဒီကျန်းမာရေးဝန်ကြီးဌာနအနေနဲ့ပေါ့နော်အာကာကွယ်ဆေးတစ်ခုကိုချင့်ကပ်တဲ့အခါမှာပြည်သူလူထုအတွက်ဘယ်လိုစဉ်းစားချက်တွေနဲ့ချင့်ကပ်တာမျိုးရှိပါသလဲအဲပြီးတော့ဒီကာကွယ်ဆေးတွေအတွက်ပေါ့နော်ဒီလိုလူကိုဟိုမြန်မြန်ထိုးပေးနိုင်အောင်ဆောင်ရွက်ချက်တွေကဘယ်လိုစဉ်းစားချက်တွေရှိပါလဲရှင့်အဲ့တော့ zero ဒီကျန်းမာရေးနဲ့အစားဝင်ကြီးဌာနအနေနဲ့ဒီ covid 19ရဲ့အထူးဖြင့်ဒုတိယလှိုင်းပါပေါ့နော်ဒုတိယလှိုင်းမှာ zero ကျန်းမာရေးဝန်ထမ်းတွေကတကယ်ကိုပဲဟိုအရန်ကိုပြင်ပန်းပြီးတော့ဟိုပြင်ပန်းပြီးတော့ဟိုရှေ့တန်းမှာလက်ပန်းကြတဲ့အနေအထားတစ်ခုတည်းကိုအလုပ်လုပ်ခဲ့ကြပါပါနော်အဲ့လိုမျိုးအခက်အခဲတစ်ခုကိုကြော်လွှားတဲ့နေရာမှာ zero အနေနဲ့အဖြေရောသိနေပါအဖြေရပါလဲဆိုတဲ့အခါကျတော့လာတဲ့လူနာတွေအများစုကိုဆရာတို့ဆေးရုံမှာလက်ခံပြီးတော့ဟလာကောင်းမြင်အောင်ကုသပေးနိုင်တဲ့အချက်တခုကဘဲမဟုတ်ပဲねအဲ့ဒီနောက်ွယ်မှာဒီလိုမျိုးဖြစ်နေတဲ့ကူးဆက်နေတဲ့ခွင်းဆက်ကြီးကိုပေါ့နော်ဆရာတို့အမြန်ဆုံးဖြတ်တောက်နိုင်ဖို့အလုံးကိုအရေးကြီးပါတယ်အဲ့ဒီအတွက်ကိုဆရာတို့ကစိတ်ချရတဲ့ကာကွယ်ဆေးပေါ့နော်လုံခြုံစိတ်ချရတဲ့ကာကွယ်ဆေးကာကွယ်နိုင်စွမ်းရှိတဲ့ကာကွယ်ဆေးတခုကိုရဖို့အတွက်ကိုဆရာတို့ကျန်းမာရေးအစိုးရဝန်ကြီးဌာနကဒါဆရာကြီးပြောင်းသူ့ဝန်ကြီးရတယ်အရင်ကဆရာတို့ကိုဒါလမ်းညွှန်မှုပေးပြီးတဲ့ခါကျဒါကိုဆရာတို့ဥတည်ပြီးတော့ရှာဖွေဖို့အများအားပြောပါတယ်အဲ့တော့အဲ့ဒီလိုမျိုးအနေအထားတစ်ခုမှာဆရာတို့အခုလက်ရှိပေါ့နော်ဆရာတို့မြန်မာနိုင်ငံအစိုးရအနေနဲ့ဒီစီစဉ်ထားတဲ့ဒီ AstraZeneca ကဒီကာကွယ်ဆေးပေါ့နော်ဒီကာကွယ်ဆေးဒီဆရာတို့အင်္ဂလန်နိုင်ငံရဲ့ UK နိုင်ငံ Oxford University ကနေပြီးတော့ဟိုနှီးပညာထုတ်နှီးပညာဖော်ထုတ်ပြီးတဲ့ခါကျတော့ဆရာတို့ဒီတကမ္ဘာနိုင်ငံကျော်ပေါ့ဒီ AstraZeneca ဆိုတာဒီဈေးကုမ္ပဏီလောကမှာအလုံးကိုနာမည်ကောင်းတဲ့ရပ်တည်နေတဲ့ကုမ္ပဏီကြီးပေါ့နော်ဒီကုမ္ပဏီကြီးကနေပြီးတော့ထုတ်လုပ်တဲ့ဆေးဖြစ်ပါတယ်ဒီဆေးကိုဆရာတို့အဲ့တော့ဒီဘက်ကအိန္ဒိယနိုင်ငံဆိုလူကြီးတန်ပေါင်း1400ရှိပါတယ်။ဒီဘက်ကဆရာတို့အာရှဘက်မှာအရှိတောင်အာရှဘက်မှာရှိတဲ့လူကြီးတွေနော်အာဆီယံမှာဆိုဆရာလူကြီးအများကြီးရှိတာကြောင့်မလို့ဒီလိုလူကြီးတွေကိုဆရာတို့ကာဝယ်ကာဗာဖြစ်ပိုင်မှုအတွက်ကိုကမ္ဘာရဲ့ကာဝယ်ဆေး600ခန့်လုံးကိုထုတ်လုပ်ပြီးတော့ကမ္ဘာနိုင်ငံအထံပြားကိုဒီတင်ပို့နေရပါတော့။ Serum Institute of India ဆိုတဲ့ဒီကာဝယ်ဆေးထုတ်လုပ်နိုင်စွမ်းရှိတဲ့ကုမ္ပဏီကြီးပါတော့။ဒီကုမ္ပဏီကြီးကနေပြီးတဲ့အခါသူတို့ပေါင်းပူးပေါင်းပြီးတော့လေခုနက AstraZeneca နဲ့နော်ဒီ Oxford University ကထုတ်တဲ့နည်းပညာနဲ့ဒီဘက်ကထုတ်လုပ်နိုင်စွမ်းရှိတဲ့ Serum Institute of India နဲ့ပူးပေါင်းပြီးတဲ့ခါကျထုတ်လုပ်တဲ့ဒီဆေးပေါ့နော်အဲဒီဆေးကိုဆရာတို့မြန်မာနိုင်ငံကဝယ်ယူဖို့အတွက်ကိုဆရာတို့စီစဉ်ဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်အဲ့တော့အဲ့ဒီလိုဆောင်ရွက်ပြီးတဲ့အခုဒါသတင်းကောင်းအနေနဲ့ကတော့တနေ့ကတည်းကဆရာတို့ဒီ AstraZeneca ဆေးက UK နိုင်ငံရဲ့နော်အဲဆရာတို့ဒီလုံခြုံစိတ်ချစနစ်ကိုစစ်ဆေးတဲ့အဖွဲ့ပေါ့ MHRA ဆိုတဲ့အဖွဲ့ပေါ့ FDA လို့အဖွဲ့မျိုးပေါ့ဒီအဖွဲ့ကနေပြီးတော့ဒါဒီစိတ်ချရတဲ့ကာကွယ်ဆေးတစ်ခုဖြစ်တယ်ဆိုပြီးတော့ UK နိုင်ငံမှာရှိတဲ့ပြည်သူများကိုထိုးနှံဖို့အတွက်ကိုလည်းသူတို့ဒီအခွင့်ပြုလိုက်ပြီးဖြစ်ပါတယ်အဲ့ဒါလို UK နိုင်ငံကပြည်သူများထိုးနှံခွင့်ရတဲ့ကာကွယ်ဆေးနဲ့ထပ်တူဖြစ်တဲ့ကာကွယ်ဆေးကိုဆရာတို့မြန်မာနိုင်ငံမှာအဲမကြမီအနေထားမှာဆရာတို့ထိုးနှံမှုအတွက်ကိုနိုင်ငံတော်ကနေပြီးတော့စီစဉ်နေပြီးဖြစ်ပါတယ်ဒါကြောင့်မလို့ဒီလိုမျိုးကာကွယ်ဆေးကိုရရှိလာတဲ့အချိန်ကျရင်ဆရာတို့အနေနဲ့ဒီကုသဉာဏ်ယောဂရဲ့ကုသမှုခွင့်ဆက်ကိုဆရာတို့အမြန်ဆုံးဖြတ်တောက်နိုင်ပြီးတော့ဒီလိုအမြန်ဆုံးဖြတ်တောက်နိုင်ခြင်းအပြင်ပေါ့နော်ဒီကျမကြီးစနစ်ပေါ်မှာဝန်ထုတ်မှုပုဖြစ်နေတဲ့ဒီ COVID-19 ယောဂကတ်ယောဂရဲ့ဝန်ထုတ်မှုပုကိုဆရာတို့အမြန်ဆုံးဖယ်ရှားနိုင်ပြီးတော့တခြားသောကုသမကုသနိုင်သောယောဂအစရှိပြင်သွေးတိုးစီယိုနှလုံးကင်ဆာပေါ့လေနော်ဒီလိုယောဂတွေကုသတဲ့နေရာတွေမှာတခြားသောကာကွယ်ရမယ်ယောဂတွေပေါ့နော်ဒီယောဂတွေမှာဆရာတို့ကျန်းမာရေး budget တွေကျန်းမာရေးဝန်ထမ်းတွေရဲ့လုပ်အားတွေဒါတွေအားလုံးကိုဆရာတို့ကိုစတင်ပြီးတော့အသုံးချပြန်လည်ပြီးတော့အသုံးချနိုင်မှာဖြစ်ပါတယ်ဒီလိုမျိုးအနေအထားတရက်ကိုရဖို့အတွက်ကိုဆရာတို့ဒီကာကွယ်ဆေးကိုဆရာတို့အားလုံးဝိုင်းဝန်းပူးပေါင်းပြီးတော့ကြိုးစားပြီးတော့အဲအဲ့လိုစီစဉ်ခဲ့ကြလေဆိုတာကိုအတိပေးလို့ပါနော်အခုဆိုရင် AstraZeneca ဆိုလဲဆရာတို့ MHRA ဆိုတဲ့အဖွဲ့ပေါ့နော်ဟိုအင်္ဂလန်မှာရှိပါတယ် UK မှာရှိပါတယ်အဲ့ဒီအဖွဲ့ကနေတခြားစစ်ဆေးပြီးတော့အဲ့ဒီသတင်းချက်လက်တွေအားလုံးကိုတခြားစစ်ဆေးပြီးတော့မှလုံခြုံစိတ်ချပြီးဆိုမှသူတို့ဒီအဲ့ MHRA ရဲ့ခွင့်ပြုချက်နဲ့မနေ့ကတနေ့ကပေါ့နော်ဒါဒီ AstraZeneca ကိုခွင့်ပြုလိုက်တာဖြစ်ပါတယ်တခါခုနကပြောထိရောက်မှုကတော့ဆရာခုနကပြောသလို50ခန့်လုံးကြော်ပြီးတော့ထိရောက်မှုနော်ကာကွယ်နိုင်စွမ်းရှိတယ်ဆိုရင်ဒီကာကွယ်ဆေးကိုဆရာတို့ကအသုံးပြုဖို့ခွင့်ပြုလာတာဖြစ်တာကြောင့်အခု AstraZeneca ဆိုရင်80ခန့်လုံးအထက်ပေါ့နော်80ခန့်လုံးကြားပေါ့နော်အဲ့ဒီလောက်ထိကိုကာကွယ်နိုင်စွမ်းရှိတဲ့အထောက်အထားတွေ့တာကြောင့်မလို့ဆရာတို့အမြင်ကတော့စုံလုံစိတ်ချမှုရှိတယ်ပြီးတဲ့ခါကျတော့ကာကွယ်နိုင်စွမ်းရှိတဲ့ကာကွယ်ဆေးတစ်ခုဖြစ်တာကြောင့်မလို့နော်အဲခုနကပြောတဲ့ Serum Institute ကဒီဆေးရတော့ဖြစ်တော့ဆရာတို့ဒီ
ตรงซวยผู้ตื่นตอเลยสิทุกขึ้นได้สรว่ากูยูกินได้ยังไงล่ะติ่มะปิปิดาผิดดาวเนี่ยเราจําเลยเสียรุนี่เนี่ยตอลิกูไปดาวตรงซวยเนี่ยมาตรงซวยตื่นเนี่ยสรว่าเปียวๆอาสิบาเลยเสียรุเนาะเจ้าว่าบ่สู้กาวะซี้ทุกข์กาวะซี้นี่ก็สู้อย่างล่ะทั่วมาล่ะไม่ทั่วอูล่ะสรว่ามีนี่แหละชื่อจ๋าเลยไอ้อ่อมาเสียเออตะบาวว่าได้บ่เนาะดุริยากาวะซี้เสียรุที่จําไอ้อาซาวินชะล่ะเสียรุเซ็นชิรอยก็ไตผิดยีดิบาเลยเสียรุดุจ๋
ထားတယ်ယူထားပြီးတော့ဘောနော်ဒါကာဝယ်စီတော့မဟုတ်ဘူးပေါ့လေနော်အဲ့တော့စင်ကြောက်ရောက်အောင်တိုက်ဖြတ်ဖို့တော့ကိုဆရာတို့ကာဝယ်စီကိုကာဝယ်စီဆိုတာတကယ်စင်ကြောက်ရောက်ကတတ်ပူတတ်စီပြောကြပါစို့နော်ကာဝယ်စီတော့မဟုတ်ပါဘူးအဲ့လိုမျိုးတွေဒီတစ်ပါးမှာရှိကြတာဒီစေးတောက်အနေနဲ့ရှိမလားဘောနော်ကာကျိုးကိုမှာပဲယခုမှာရောက်ရခံနေရှိမှာစပါဆိုကိုမှာစီကျိုးရှိတယ်ကိုမှာရင်ကြောက်ရောက်
number take a pusano alumniale, number nega, at the Gido Dumyama, Yoga can see go Dumyama, the song no miani is a serenum yahu, Guchema, the Cavaloma, Lita Mepidru, the Manangamale, good, the song Dado Dumya Dile, Yoga can see go to be a Yazu Chitapia, no? Ajamalu, Tigawa City, Mimi, oh, Gawa City Twin, and the Shinazan, and Shijimishi Jin Suragule, Saru, the Yugin and MH Aridu, Quem Yuga Mabe, the Esras and the Gaia City, no? Gawa and I. Runyong Sichar Si Chilube, Runangamale through Rulanga, Tamong, Rulangama Saint, or Sulu, Tangazi, one, Tangazi, Rulanga, Canalia, Saludum Yap, sorry, Majora. Now, Emish Aridu, when you are on my retardi, Sichare, City Cupchides Raus, Yaru, Yukin and Angani, but think might be Dare, City Cupchide, a Jamalu, Adamu, Tatamati Dijane, Songsha Tabi, no, the Sichar is a Gawa Sea, or the Gawa Sea, Saru, Nanganinia, Yuninanega, you do two two busy Ashi, Namatikaro, Imiku Mimi. ကာကွယ်နိုင်တယ်မနက်ကတော့တကယ်လို့အကယ်၍များပေါ်တော့ထိုးထားတဲ့ကြားတွေကခုနပြောသလိုပေါ့နော်စစ်စရာကနေတော့ကာကွယ်နိုင်လို့ကာမကောင်းလို့များကိုကနှစ်စရာကနေမှပါလို့များယောဂတကယ်လို့ဖြစ်ခဲ့ရင်တော့မှဒီကာကွယ်ဆေးချောင်းတွေးရှိတာကဆိုးွားတဲ့ကိုဗစ် 19 ယောဂမရနိုင်တာကြောင့်မလို့မိမိစရာတစ်ဆင့်တခြားသူတယောက်ကိုကူးဆက်နိုင်ခြင်းမဖြစ်နိုင်တော့ဘူးပေါ့နော်ဒါကြောင့်မလို့လေမိမိအတွက်တော့လည်းမိမိအတွက်လည်းမကပဲနဲ့မိမိပေါင်းဝင်ခြင်းမှာရှိတယ်အသက်အရွယ်ကြီးတော့နော်ယောဂအခန့်ရှိတော့နော်ကိုဗစ် 19 ယောဂခံစားခဲ့ရတဲ့ဆိုရင်ခံစားမယ်ဆိုရင်အသက်ဆုံးရှုံးနိုင်နေဆိုတော့နော်မိမိရဲ့ပေါင်းဝင်ခြင်းမှာရှိတယ်မိမိရဲ့ဆွေမျိုးရင်းချာမိဘည